တုပ်ဆောင်တောင်းဝေးအဖြစ်ရက်တည်နိုင်အောင်ဟောအဓိကဟိုပတ်မှုပေးခဲ့တာတော့မိသားပေါ့နော်ဆိုတော့အမေရဲ့ဂျေဆုတွေဟာဟိုကျွန်တော်တော်တော်ဆက်လို့တော့မကုန်နိုင်ဘူးပေါ့နော်ဟိုအမြဲတမ်းအမေကအိမ်ရောက်တာနဲ့သူ့အိမ်ရောက်တာနဲ့လူစားဆုံးကျွန်တော်တို့စားစရာမရှိလို့သုံးစရာမရှိတော့မှအမေရှိကိုအမြဲတမ်းပူစားအဲ့လိုမျိုးအတင်းတော့ကတော့အမေရှိကပို့မဟုတ်အရန်တော့မဟုတ်တော့ပြီးလို့ရှင်စားစရာမရှိရင်လည်းအိမ်ကထမင်းမစားတော့ဘူးအမေဂျူတင်ရှိဆိုဟိုရောက်တာနဲ့လန်လောစားအကုန်လုံးပေါ့နော်ပျော်စရာလည်းအရန်ကောင်းတယ်အမေကအမြဲတမ်းသားသမီးတွေလိုပဲအမြဲတမ်းနွေ့နွေ့ထွေးထွေးအဲ့လိုမျိုးပေါ့မိသားအခုလို့ကွယ်လွန်သွားတဲ့အတွက်အများကြီးစိတ်မကောင်းဖြစ်မိပါတယ်။ဘာဆိုတော့မိသားကကျွန်တော်တို့တော့တံပိုးဖြစ်မရတဲ့ဂျေဆုရှင်တယောက်ပါ။ဟောအမှတ်တရတွေကတော့အများကြီးပဲ။ဒီရုပ်ရှင်လုံးလုံးတွေကိုစပြီးဝင်တော့ဆက်သွယ်ရလည်းမရှိဘူး။ဟောအမေရဲ့ဆက်သွယ်နေပဲကျွန်တော်တို့ဒီဖျက်လျှောက်ပွဲလေးမှာမိအဖွဲ့လေးမှာအဖွဲ့ဝင်ဖြစ်နေဝင်နေပြီးတော့မှဒီမှာဒါရိုက်တာတွေနဲ့ရှူတင်မန်နေဂျာတွေအားလုံးနဲ့ချိတ်ဆက်ပေးပြီးတော့အမေကအကုန်လုံးနဲ့ဟိုချိတ်ဆက်ပေးပြီးတော့ဒီလုပ်ငန်းနဲ့အကုန်လုံးဟိုရက်တည်လို့ရအောင်အမေအများကြီးပတ်ဖို့ပေးခဲ့တယ်ပေါ့နော်။ရုပ်ဆောင်ကျွန်တော်တို့စားစရာမရှိလို့သုံးစရာမရှိတော့မှအမေရှိကိုအမြဲတမ်းပူစားအဲ့လိုမျိုးအတင်းသွားကတော့အမေရှိကပို့မဟုတ်အရန်တော့မဟုတ်တော့ပြီးလို့ရှင်စားစရာမရှိရင်လည်းအိမ်ကထမင်းမစားတော့ဘူးအမေဂျူတင်ရှိဆိုဟိုရောက်တာနဲ့လန်လောစားအကုန်လုံးပေါ့နော်။ပျော်စရာလည်းအရန်ကောင်းတယ်အမေကအမြဲတမ်းသားသမီးတွေလိုပဲအမြဲတမ်းနွေ့နွေ့ထွေးထွေးအဲ့လိုမျိုးပေါ့ဟိုကျွန်တော်တို့ဖြတ်တန်းခဲ့ရတာပေါ့နော်ကျွန်တော်တို့ဒီရုပ်ရှင်လုံးကစလုပ်တဲ့အနေပြီးတော့အမေရဲ့ပံ့ပိုးမှုတွေထောက်ပံ့မှုတွေ ਨੇ ကျွန်တော်တို့ဖြတ်တန်းခဲ့ရတာပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်တို့တိကျဆောင်တောင်းဝေးအဖြစ်ရက်တည်နိုင်အောင်အဓိကဟိုပံ့ပိုးပေးခဲ့တာတော့မိသားပေါ့နော်ဆိုတော့အမေရဲ့ဂျေဆုတွေဟာဟိုကျွန်တော်တော်တော်ဆက်လို့တော့မကုန်နိုင်ဘူးပေါ့နော်ဟိုအမြဲတမ်းအမေကအိမ်ရောက်တာနဲ့သူ့အိမ်ရောက်တာနဲ့အမြဲတမ်းဆုံးမတဲ့သားသမီးတွေလိုပဲအမြဲတမ်းဟိုဘယ်ရောက်နေလဲဘယ်သူဘယ်ရောက်နေလဲအမြဲတမ်းဆက်ဆက်ကူဆက်ဖို့အမေကအမြဲတမ်းမှားတယ်ပေါ့နော်အဲရလည်းချစ်စရာကောင်းတယ်ရုပ်ရှင်ထဲကလူတွေအကုန်လုံးဆိုအမေအားလုံးချစ်ကြတယ်ဟိုအမေကျွန်တော်တို့ရုပ်ရှင်တွေကလည်းမဟုတ်အပြင်ကပရိသတ်တွေကအစအမေထားဆိုရင်အဖွဲဆိုရင်အရင်လည်းချစ်ကြတယ်အမေကိုလည်းအရင်ချစ်ကြတယ်ပေါ့နော်ဆိုတော့ဟိုဦးကျော်ရင်တခစ်ကနေပြီးတော့အမေအခုချိန်ထိပေါ့နော်ဟိုနာမည်တစ်လုံးနဲ့ရက်တည်နိုင်တဲ့နာမည်ရှိတဲ့ဒီဖြစ်ဆောင်ဖွဲ့ပေါ့နော်ကျွန်တော်တို့ရုပ်ရှင် group ဖွဲ့လေးပေါ့နော်အမေမရှိတော့လဲဟိုအရင်တော့ဝမ်းနေရတာပေါ့နော်ကျွန်တော်တို့ဟိုအမြဲတုန်တင်အမြဲတမ်းရောက်တိုင်းမေအမြဲတမ်းတုန်တင်ပေးဆုံးမပေးနေကြဆိုတော့မတရားတွေကတော့အများကြီးပါပဲကျွန်တော်ဟိုပတ်ဆက်မရှိတဲ့အချိန်ဆိုအတင်းဟိုရုပ်ရှင်ရိုက်တာမရိုက်ရတာဒါအမေပဲဘယ်နှကားစာအတွက်ပတ်ဆက်လေးကြိုထိုးပေးပါအောင်အဲအဲ့လိုမျိုးအမေအမြဲတမ်းသူရှိမရှိကြရလေးပေးတယ်ဟိုစားကြရမရှိရင်တော့မှအဲလိုမျိုးအဲ့နာလေးလမ်းကြုံလို့ဘိုက်ဆိုင်တော့ကိုမိဘအိမ်တပွဲလိုပဲနော်အမေအိမ်သွားပြီးလမ်းတော့စားအဲ့လိုမျိုးပေါ့နော်အဲ့ရှိတဲ့တမင်ဟင်းနဲ့ကျွန်တော်အဲ့လိုစားအဲ့လိုပျော်ပျော်ပပကျွန်တော်တို့ဖြတ်တန်းခဲ့ရတာဟိုသားသမီးတွေအားလုံးတယောက်နဲ့တယောက်နဲ့စီစီလုံးလုံးဖြစ်အောင်လဲအမေကအမြဲတမ်းတုံတင်ပေးတယ်ဆုံးမပေးတယ်ပေါ့နော်အဲ့တော့ဟိုအမေနဲ့ပတ်သက်ရင်တော့အမတ်တရားတွေကပျော်လို့တော့မကုန်ဘူးကျွန်တော်တွက်လည်းအမတ်တရားတွေကအများကြီးပဲပေါ့နော်ပျော်လို့တော့မကုန်ပါဘူးအခုလိုမျိုးအမေဆုံးတဲ့ချိန်မှာအဝေးရောက်နေတဲ့အတွက်လည်းရန်စိတ်မကောင်းဖြစ်မိရဲ့ဒါပေမဲ့အမေရဲ့နာရီချအမီတော့ဟိုပြန်ဖို့ကာလမတ်တော့ဖြစ်တယ်ဒါပေမဲ့လည်းမမီခဲ့ဘူးပေါ့နော်အဲ့တော့ဟိုဒါပေမဲ့လည်းအမေရဲ့သားသမီးတွေအကုန်လုံးကဒီရက်လည်းမှတော့အကုန်လုံးတစုတစည်းတဲ့ဆုံမှုကျွန်တော်တို့အကုန်လုံးတိုင်ပင်ထားကြတယ်အဲမရောက်ရောက်အောင်တော့အကုန်လုံးလာခဲ့ကြမှာပေါ့နော်ဆိုတော့အမေရဲ့သားသမီးတွေအကုန်လုံးအမေရဲ့နာရီမှာအကုန်လုံးအတူတူရှိနေမှာပါအဲအခုလိုမေးမြန်းပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခြေတပိတ်တဲ့အားလုံးလည်းဆက်ဆက်ကူဆိုင်ပါကူဆိုင်ပြကြမှာချမ်းသာကြပါစေ